ကျေးဇူးတော်ရှင်အေကမဟာပဏိတမိုးကုတ်ဆရာတော်ဘုရားကြီးမန္တလေးမြို့ဦးချစ်ဆွေဓမ္မယုံကြီးဘော့တွင်23ရက်2လ59ခု၌ဟောကြားဆုံးမတော်မူအပ်သောတစ္ဆာ၄ပါးတရားတော်အနောနဲ့မေတ္တာလိုက်တဲ့ခါကျတော့ဆင်းလက္ခဏာကို၃ပါးမှာသင်္ဓာရိပုဂ္ဂိုလ်ကတဘာလို့ပဲသူကလာမေးရမဲ့ပဲနောက်ဆုံးတစ္ဆာဉာဏ်မျိုးကလာမိဂံဝင်ရတယ်ဆိုတော့ရတာသိပါပြီနော်မှန်အဲ့တော့ဒီမိဂံဝင်သွားတဲ့ခါကျတော့သင်္ဓာရိပုဂ္ဂိုလ်ကပုဂ္ဂိုလ်ပင်ဘုရားအဲဒီမကမဟာနဂရတော်မောင်ကြီးကရံတော်ကိုဝင်ပြတ်တယ်ဘာမှမဖြစ်တော့ဘူးလို့မင်းကြီးထားတဲ့ဥစ္စာမင်းကြီးပဲအဲ့ဒါမင်းကြီးရလို့ဆိုတော့ကျန်သူရမ်းတော့ကိုင်ပြတ်တယ်လို့မင်းကြီးပြောယူတာတော့မဟုတ်ဘူးသင်္ဓရုပ်တွေကကျန်သူမရှိလားကျန်သူရှိလိုက်ကျန်သူရှိလိုက်တော့ဘာပြောတော့အဓိကဘုရားလို့ပြောကလျာဏမိတ်တော်ဆိုတော့ဆရာကောင်းဓမ္မကောင်းကမတွေ့ခင်ကထိုးရင်းကြီးဆိုတာမရခင်ကအင်းလေပြောရတယ်ရှင်ဘုရားရမ်းတော်ကိုင်ပြတ်တယ်ဘာမှဖြစ်ဘူးဆိုတော့ယူသူဆရာကောင်းဓမ္မကောင်းမတွေ့ရင်ကယူတဲ့ယူဖြစ်ပါတယ်ထိုးရင်းကြီးဘယ်မှာလို့ယူတဲ့ယူဖြစ်ပါတယ်အခုလည်းဆရာကောင်းဓမ္မကောင်းရလို့ထိုးရင်းကြီးဒီကရှင်ဘုရားလို့တဲ့ဒီလိုဆိုရင်ဒီလိုကိုမယူတော့ပါဘူးလို့သူဖြေဖို့လို့ဖြေသေးတယ်ဒါလည်းဒီလိုဆိုတော့ရှင်ဘုရားပုဂ္ဂိုလ်ကတော့ကိုဒါကမှတတ်တာဟုတ်တယ်ဟုတ်တယ်အဲ့လိုမှနော်တတ်တာဟုတ်တယ်မဟုတ်တယ်အဲ့ဒါကဘုဖြစ်လို့နော်တတ်တာဟုတ်တယ်မဟုတ်တယ်စစ်တာလေးကိုဒကာဓမ္မတွေကနားထောင်ကြတာဟုတ်တယ်အဲ့ဒါကဒီဘယ်လိုမှမဖြစ်ချောက်ချောက်ဆိုတာကသတိထားရမယ်နော်တတ်တာလည်းငါကမင်းတို့ကလည်းဆံတွေတော့ရရမယ်အတူရမရရမယ်ငါကသိပါရဲ့ရမ်းတော့ဘယ်လိုဆိုရလဲပြတ်သွားတာပဲဘာမှမဖြစ်တော့ဘူးလို့မင်းဆိုတယ်မင်းပြောထားတဲ့ဆိုတော့ရှိတယ်ယခုမင်းကတော့ဆိုရင်ဇာမမကထိုးရင်းကြီးရရတယ်ပဲရမ်းတော့တင်ပြတ်တယ်ဆိုတော့ယူရတာဘူးလို့မင်းပြောထားပြီအဲ့တော့မင်းကိုယ်ကဆိုရင်တဘာဝပုဂ္ဂိုလ်ကရမ်းတော့တင်ဘာဖြစ်တဲ့လို့မင်းကြီးကရမကမိုးတယ်လို့ဆိုရင်မင်းကနဲ့ဖြေမလဲလို့စံတရုပ်တရားကအမင်းထုတ်ပြီဘဒရယေကြီးကစပ်ပါပဲဆိုတော့ရမဝေတော်ကြသူကရမကမင်းမမေးတာပါခင်ဗျအဲ့ဒါကြောင့်ဘုန်းကြီးတရားဓမ္မတွေလည်းအထုံကိုကြားတာပြီးအကုန်ပြနေတော့ဘုရားမြတ်ကဂုလိုမြတ်ကတန်ကြပါအမှန်မိစ္ဆာအမှန်ဖြစ်မှာပဲဆိုတော့ဒုစရအရင်ဘုရားကရခံရလဲရလိမ့်မယ်လို့ဥပမာနဲ့ပြရလို့နော်ဒါပါပဲဒုက္ခမဒရယေကြီးနော်ဒရယေကြီးတော်ရမလို့မေဃမင်းတို့မေရမယ်ဆိုတဲ့ဥစ္စာကမလို့ကြဘူးလားဥစ္စာပါဗျာအဲ့ဒါကြီးလို့နောင်လေတရားတော်ပုဂ္ဂိုလ်များကယန္တာပုဂ္ဂိုလ်တွေတရားကြတယ်လို့နောင်လေမေရလို့ဆိုရင်နိုင်ကနေလို့ဖြေနေတယ်ဆိုတာနောင်တဲ့ပုဂ္ဂိုလ်ကအမှန်ကြီးလို့ဖြေထိုင်တာပဲဟုတ်ပါဘူးဘယ်လိုလဲမာရဘေဘောမင်းကြီးတွေဆိုကောင်းတာထောက်ပြီးရမှာဘုန်းကြီးတွေတော့မဟုတ်ဘူးအဲဒီလိုမျိုးတွေလောက်ပါလေဘုရားမြန်ပိုက်ရမှာပါဗျာဒီဘက်ကကံဒီကဖြစ်ပါလားဆိုတာအားလုံးနဲ့ပြောလာကြရတယ်နော်ဒါတော့ရည်ရည်ဆိုတော့ဘောပြပြရတာတော်တော်ကံမင်းတို့သင်္ဃာရိပုဂ္ဂိုလ်ကမိုးရတယ်ဆိုတော့ဓမ္မတွေပြီးလည်းမှတ်ပါနော်အဲ့ဒါကိုမိုးရံဆိုတာဘယ်လိုမျိုးကလဲမလို့ကျွန်တော်ကမဲလို့ရှိရင်ခင်ဗျားဇေနေတာကဖြေတော့ဖြေရမှာပဲဖြေရင်ကျွန်တော်ကတော့ခင်ဗျားရဲ့မဖြေဘဲနဲ့တောက်တာကပြီးပြီးတော့ဝင်ကြရဖြေရဲ့ဖြေရတော့ပုံမမကောင်းဘူးဟုတ်ပါဘူးဆရာဆိုတော့ပုံမကောင်းဘူးဟုတ်ပါဘူးဒီကဒီလာရဲ့မပြောရတာကိုခင်ဗျားခေါ်ရပါဘူးအခုတော့ဒီကြီးကလာပြီးတော့ကြောင်းရအဆက်မမရဘဲနေတာပဲဟုတ်ပါဘူးဘာလို့ဒီကောင်ကငြင်းနေကြလဲသူတွေကတော့ဘာလို့လဲတောင်းသူကတော့အမြင်မှန်ပြောရမယ်ဆိုတာကအထူးတလဲပြောလို့လို့လားဘာလို့လဲဓမ္မတွေဓမ္မတော့သူကဝင်ရောင်းနေတဲ့ဥစ္စာတွေကအမြင်မှန်ရလို့အမှန်မြင်ရ
ိပုဒ်ရာလည်းပြုပြီးပါအမှန်ပါပြုရတော့ဗာပြုခေကုန်တယ်အခြေဆိုင်တယ်မဂ္ဂိမကျဲ့ပြတ်ပါလို့ဆိုရဲဥက္ကမမေမောင်နဲ့ဆရာတွေရလို့ဆိုလူပြမျိုးကိုက်ကငန်းစိတ်မန်းစိတ်ကြီးဆိုပြီးတော့လာနိုင်တဲ့အလံတွေလည်းမရှိဘူးရှိပါလားရှိပါတယ်အဲ့ဒါဒီစိတ်ကိုဒီစိတ်ယူရတဲ့ခါကျတော့မေရရတဲ့ဒီမေရတဲ့ဒုက္ခကြီးပြန်မိတ်ရမယ်ဆိုတော့ဒီကငေးလို့ဘာလို့ဒီကမေးရမလားဟုတ်ပါဘူးအဲ့ဒါအမှန်တမ်းဆွေးနွေးတဲ့ဘက်မပေါ်လာဘူးလားအဲဆွေးနွေးတဲ့ဘက်ကတောင်းတဖြင့်ဒီမှာတော့မင်းတို့ကလည်းဆံထောင်းဘူးဈာန်မယံတို့လည်းအစ်မညာမေးရတယ်မင်းတို့ကလည်းဆံတတ်တာကဘူးအဲ့ဒီတော့ကဘူးပဲဆိုတော့မင်းတို့ကလည်းဒီကားကိုမင်းတို့ကလည်းတရားတဲ့ပုဂ္ဂိုလ်များကရန်ကပြောင်းတော့ကြောက်ရုံနဲ့မြင့်တဲ့စောရကတက်တဲ့ပုဂ္ဂိုလ်လာခဲ့တယ်။မင်းကလည်းလှုပ်ရှင်လေစရိုက်သာသူ။ကျွန်တော်ပုဂ္ဂိုလ်ကမဲလိုက်။အဲ့ဒီကမဲလိုက်တဲ့အခါကျတော့ရဟန်းကလေ။ဒီလိုကောင်ရဟန်းကလေသူ့ကလေးမှတ်ထားရမယ်။မှန်ပါဗျာ။ဘယ်လိုဖြေတာကလေ။ကျွန်တော်ကရဟန်းကိုရှင်နေပါဆိုင်နေတယ်။မှန်ပါဗျာ။အဲမင်းကကအမြန်နဲ့ပြန်လာပါလားဆိုတာရဟန်းကလေ။ဘုရားရောက်တာနဲ့ဆိုတာဘုရားကမြာလဲမိစ္ဆာမြင်ပါလေ။ဘာကြောက်လဲ။ဘုရားကဒီကောင်ကလည်းမိစ္ဆာမြင်မယ်နဲ့ဒီကမပြီးရတော့ဒီတော့အော်ပြည့်မြင်လေဆံရတဲ့ဘုရားကအခုကောင်ကပြည့်မပြည့်ပြန်ခိုင်းတာပဲဆိုတာရောဘောကြ။အာမေဘုရားကတော့နာနာမင်းပြနှုတ်။နှုတ်ဆိုမင်းပြနှုတ်ဆိုကြလို့ခိုင်းတယ်ပဲမရဘူးလား။အဲ့ဒီလိုပဲတော်ရမလို့ကအဲဒီလိုပဲပဲခိုင်ခိုင်ပဲလို့ပဲဟိုကျမ်းမှာရှားဖြစ်ပါတယ်ဘုရားကဘယ်လိုဆုံးလဲကျမ်းမှာကျမ်းမှာရှားဖြစ်နိဗ္ဗာန်လည်းမလို့ပြောတာလားနိဗ္ဗာန်ကိုအခုပြင်းနေတဲ့အမှန်ကျမ်းမှာလားရောက်လို့မဟုတ်ဘူးမပါတော့ဘူးတပည့်ရလားကျမ်းမှာလည်းဘယ်လိုပါလဲနိဗ္ဗာန်ကိုဒီလိုရင်ကိုရမှာမဟုတ်ပါဘူးကျမ်းမှာရောက်ကြလို့ကြာလားဒီလိုမျိုးကြာတယ်အဘိဓမ္မာကြဘူးမဲတာပဲဆိုတော့ပြန်ဒီလိုစေစေမိမိတော့မရှိတော့ဘူး။ဒီလိုရလား။အဲ့ဒါကြောင့်ဒီကားကိုဒီကံကားကိုဒီရမေပါဆိုလို့ဆိုရင်ဆိုရင်လေးရမှတ်တယ်နော်။ဘယ်နဲ့ဒီကံကားဦးတော်ကိုပြောနေလားအထက်ဆင်းနေတဲ့ဒုတိယကွာပြီးတော့လား။ပြောလာတော့ဒီမေကလေးရရှိတော့ရမေကဟိုဒီပြောလိုက်တော့ရမေကအမြင်ကြီးသွားလို့ဆိုရင်လေးမျက်နဲ့မှတ်ရမယ်အမြင်ပါလားဆိုတာကျွန်တော်ကြောက်ကြရခဲ့တာနော်ဘယ်လိုပါလဲကျွန်တော်ကြောက်ကြရခဲ့တာကိုယ်ကလည်းလုံးဝမရတဲ့ပုံကိုဒီမှာကိုရောက်ခဲ့တော့ကိုယ်ကလည်းဆုံးရဖို့စတဲ့ငယ်ဆိုနေမဟုတ်ဘူးဒါကြောင့်ဘယ်လိုမြင်ကြတဲ့ကအမြင်မှန်ပဲဒီမှာကတ္တကအမြင်တွေကတော့ဘယ်မှာပဲဆိုတာကိုသူကိုယ်တိုင်ပဲမြင်တာကိုပြောတာလည်းနော်ဒါကြောင့်ဒါကဝရဏကိုဒီမေရမမြင်တော့နဲ့လည်းအတူတူကတည်းကသဘောကျလားမေရမမြင်တော့နဲ့လည်းအတူတူကမဟုတ်လို့ကြောင့်ဒီမေရဘုံကသမဆက်ကြမှာအဘိဓိပြုကြီးမှပြောရပါလားဒါရတ္တသနာသံဃာရလို့မလားပါလားဘုရားသံဃာရသောတာပတ္တိမန့်နဲ့မေရမမြင်ဘူးလို့ကွာဟုတ်လားသေရပါရိစ္ဆဝိဒ္ဓမုတ်တော်အဲ့ဒီကဆက်လိုက်။မေဃံနဲ့ဒေဝဂံနဲ့မြင်းလေးစနာဖြင့်အဘိဓိကကပိစ္ဆာပဲကွာ။ဒေဝဂံမှာလက်ထားတာပဲကွာ။တကယ်ကြ။အမေဃံမမြင်သေးဘူး။ဒေဝဂံလက်လာ။မလို့သေးတာသင်ချားသေးတာလား။အဲ့ဒါအာဒီမင်းကြီးကလည်းဆက်လို့ဆိုရင်တော့မရောရအောင်လုပ်ရမယ်။သင်ရ။ဒီမြန်တဲ့စိတ်ကြီး။အဲ့ဒီမှာကြည့်ရတဲ့ပုဂ္ဂိုလ်ဖြစ်နေတယ်။အော်ဘယ်လိုကားလဲဆိုတော့သစ္စာလူကြီးလည်းပါတာပါလား။ဘယ်တကားကြီးကလင်းကွင့်နေပါလား။မှတ်တယ်ကွာ။ဘယ်နဲ့စကြမလဲ။ဘာလို့လဲဘုရား။မိစ္ဆာမမြင်လို့လေ။ဒါကြောင့်သစ္စာနဲ့မေတ္တာရနေတဲ့ပုဂ္ဂိုလ်ကမြင်လို့လေဘယ်နဲ့တောင်းတာလဲရှိကြလား။အဲ့ဒီလိုဆိုဘယ်တော့တုတ်ကြလား။အားလည်းဘယ်တော့မှတိတ်မှာပါလေတိတ်မှာပါလေဘယ်မှာလဲနော်အေးဒါကြောင့်သူများကပြောလို့မယုံကြနဲ့ဒါကလည်းမရဘူးကသူများကမင်းတို့ကဘာတဲ့လူကတော့တိတ်ပါဘူးကွာမင်းတို့ကစိတ်ဆက်ရပါဘူးကွာသူတို့ကပြောသူကခဏတော့တော်တော်ကလေးမှမဟုတ်ပါဘူးနောက်မှမြင်လို့ဆိုရင်
ဘယ်မှာကောင်သိတယ်လို့ပြောတာဟဲ့လားမဟုတ်ဘူးလားဘာလို့လဲဆိုတော့ဒီမှာပြောတယ်ဝါမတွေကဒီမှာကလမ်းဆုံးရတာနော်ဘယ်လိုမှားပါလို့မဟုတ်ပါဘူးဗျာဘယ်လိုမှားလို့အကျိုးရှိနန်းငါတို့လည်းကပုဂ္ဂိုလ်တွေကနမောကွာဘာမှလူလူကိုမရှိတော့ဘယ်လိုကားကောစိတ်ဆက်ရပါလဲကွာဆိုတော့ဘယ်ကုန်းနဲ့နင်းတော့ကွာဟုတ်ကဲ့နင်းနေပါလေကွာနင်းနေတော့ဆိုကအမြတ်မင်းပါပြပါဘာကလည်းနင်းနေဆိုကအဲ့ငါတို့ကလည်းနောက်ကမရင်ဟာလည်းညံ့နေကွာကြတာပေါ့ဘယ်လိုဆိုကနင်းနေပါဘာလဲဟုတ်မလားအမလို့ခေါ်ခေါ်ရကြည့်လို့ပြောရတော့ခေါ်တော့အမေနေကြလားအမေပါဘာအမေရောရတာကိုကြည့်ရဲဟင်းဘာရတာဒကနာကံရာဒကနာကံရာတက်တဲ့ကလေးနဲ့မိဘအမြင်နေနေကြဟုတ်လားဘုရားပြုမှာသုဒ္ဓဘန္တိဆိုတဲ့ကလေးဒီလိုကိစ္စတွေဆက်မယ်လို့မဆိုဘူးလားဘုရားကခရီးသားဘာဝိစ္စရုပ်တာလို့ပြောတယ်အဲဒီလိုကမှလက်တယ်လို့မလားဘုရားမြင်ပြီးမှလက်တာဆိုတာအဲ့လိုလည်းမိန်းကလေးကတက်တဲ့ကလေးကရဲတယ်ငယ်ကောင်ကမိန်းကမြင်လာလက်တာကြွားလို့သူကကံကြွားကြွားကဟောနေတယ်ကောင်ကငါတို့ကဘယ်မှာပြောခံကြနားရအေးရပြီလို့ဆိုရင်ငါကမဟုတ်ပါဘူးနော်နောက်တူကြရေမေလာဒီကဘောင်းလေးလောက်ပါနေတယ်လားပါနဲ့မပါနဲ့ကိုရမြန်နဲ့ကျင်းနေမြင်တော့ဟုတ်လားဘယ်လိုများလဲဆိုရင်အဲမြင့်လုံကမှမြင့်ပါမရောက်ဆုံးတဲ့ဒိဋ္ဌိဉာဏ်မှာဆိုးလုံးလို့ပြောတယ်ဘယ်လိုပြောရလဲဒါကအဲ့ဒီလိုဆိုရတာကစားနေတယ်ဓမ္မရဲ့ကလည်းနားရံတတ်ဓမ္မရဲ့ကလားဆုံးတတ်မဆုံးတတ်ဘူးလားဆုံးတယ်ဘုရားဆုံးမှာလားမြင့်လုံမှာလဲတော်တော်ကတော်တော်ကစိတ်ချပါရဲ့လို့ဆရာကမြင့်မှာလားဆိုရင်ဒီဘက်ကအဲ့မြင့်မှာကြီးလို့ဆရာမဆရာဘယ်ပါလာပါတယ်အကျဉ်းချောင်းပေါ့ဗျာမင်းညာလို့ပေါ့ဗျာမှန်ပါတယ်ဒီကမ္ဘာကလက်မလို့မင်းညာပါဗျာမင်းလေးရဲ့ကာလကာလကောလေးပါတော့ဟင်းပေါ့မှန်ပါတယ်ဘယ်လဲဆုံးရကြကြမင်းညာပါဗျာပါတယ်မင်းလေးပါတယ်အဲ့မောက်ကငနာငါလည်းကြိုးစားလို့အဲ့မောက်ကငမိဘမင်းတယ်လို့ပြောရတယ်မဟုတ်လားပါတယ်ဒါကတက္ကနာကံရာရလေပါလားဒါကမှသမလာရကိုဗျာတက်တဲ့ကလေးမှအမြင်နဲ့သိကုန်ပြီနဲ့တကွာကိုဆရာကြီးကမှသိကြတယ်မတက်တာလေးတွေလူကြီးကြီးတင်းတဲ့ဒီလက်ကောင်ကြီးရပ်လို့ပြန်ဖြစ်ဆရာသားလေးဥစ္စာဟုတ်တာမဟုတ်တော့သိရလို့ကောင်ကြီးအဘကတာလေးဥပန်းမိတန်ကြီးရေကနာမမီးကန်းတော့မလာဘူးလားပါအဲ့ဒီကောင်ကတော့တောကြပံတန်ကဖြစ်တာကွာအဲ့ဒါလူကြီးကြီးပုံကြီးကြီးအဲ့ဒါတောကြပံတန်ကလေးတဲ့တန်ကဖြစ်တာကိုတန်ကရေနေရဒါကငါရောင်းရတော့ကိုယ်ကိုစားလို့လို့ဆိုရင်ဆိုစိတ်ကြအောင်လောက်ထားပြောခင်ဗျာတော့ကျွမ်းလို့လေကလားအပေါ်ရောပွင့်နေတာဘုရားကမြင်နေဖြစ်နေကိုရေးကိုကြည့်လို့လေကလားဆိုတော့စဉ်းသက်စက်အားလုံးကရမရကနေစဉ်းသက်စက်အခုကရမရဖြစ်ပြီးတော့ဒီမြင်တော်ကလေးကောင်မျိုးကိုဒီလိုမျိုးဆက်ထားပြီးယူကြည့်နေတော့အတော်ဆိုးနေတာပေါ့ဗျာဟုတ်လားဒီလိုကြည့်ရတာကားကောင်ကောင်နဲ့တမန်ကြီးကတောင်းလို့ရေးကြည့်နေတာလားတော်တော်ရပါလေလားပါတော်ရပါလားလို့ဘယ်နဲ့ဆိုရလဲလို့ပါဘူးကပြောင်းလာကောင်းပါဗျာဒါရတဲ့ဆိုတော့ကိုယ်ကြီးကိုပြန်လာယူကြတာပေါ့ဗျာပြောင်းလာအဲဒီမှာဆိုတော့ဘာလုပ်ကြကိုယ်ကြီးကိုပြောင်းလာကိုယ်ကြီးကိုပြောင်းလာတော့ဒါငါတို့ပြန်လို့မလားပြောင်းလာပါဗျာဘာလို့ကြောင်းလဲအဲ့အမှန်မပြောရမယ်တဲ့ကံကြရနော်ဒါတော့မင်းလည်းကွာတဲ့ကံရဲကံကြရတရားတော်ကိုပြောရမှာကိုယ်ဟင်းတရားနာကိုယ်ဟင်းဘယ်ကံကိုမင်းလည်းမေးလို့ဆိုရင်မင်းတော့လည်းပြောမှာတော့ဟာရမတော့ကဲအမှားရည်ကြီးလို့အဲ့ဒီမှာဝန်ပြတဲ့ဆရာဒုက္ခမျိုးပေါ့ဗျာသူလဲနဲ့သူထိုးဆိုတော့သူသားကိုလည်းသူပြန်ခေါ်ရတယ်မဟုတ်လားအဲ့ဒါကသူပြောတာလေဆင်ရဲတဲ့လူတွေဆိုကြတာလို့ရှိပါတယ်။ဒါကဝါရမလို့ခင်ဗျားတို့ဝေဒနာရှိတဲ့ပုဂ္ဂိုလ်တွေဘာလို့စိတ်ရှိတဲ့ပုဂ္ဂိုလ်တွေပါကြတယ်မဟုတ်လား။မှန်ပါဗျာ။အဲ့ဒါဒီတရားလေးကဝါရမလို့ဝန္တန်ပေါ်လာမယ်။ကိုယ်စိတ်ပေါ်လာပေါ်လာပေါ်လာမယ်။မှန်ပါဗျာ။ဒီတော့ဟာသိလက္ခဏာဟာဘယ်လိုပြရမလဲဆိုတာစဉ်းစားရှိပါ။မှန်ပါဗျာ။သူကြည့်တဲ့အနိစ္စလက္ခဏာမပြဘူး။နိစ္စလက္ခဏာပြပါဗျာ။ကိုယ်ဒီပြတဲ့မိစ္ဆာလက္ခဏာပြရမယ်ဒီကောလက္ခဏာနဲ့ပြရရရှိသေးလားဆ
ဘာကြောင့်လဲလဲမလဲမိစ္ဆာလမပြရတော့ဟဲ့ခမရေကံနာမပြတဲ့ခမရေကံနာရဲ့ဟောလာတဲ့ခမရေကံနာပြတဲ့ဘုရားခံတဲ့ခမရေကံနာပြတဲ့ဘုရားခံတာဟုတ်လားခမရေကဘုရားမိုက်ကောင်ကအကျဉ်းကြတာမဟုတ်လားအဲ့ဒါဘုရားကအကျဉ်းတိုက်ဆံလို့ပေါ်လာပြီပေါ်ပြီးပါဖြစ်မယ်ပြတော့စီးရဲအရဟံရဟန်းတို့ဘယ်တရားပြည့်တဲ့ကိစ္စမှာလည်းစိတ်တော်ပေါ်ကိုယ်နာတော်ရရှိပါစေမရှိတာတွေ့ပါတော့ဘာဝိပဿနာလဲဆိုဆံလဲဒီလိုပဲကမရှိတာတွေ့ရင်တော့ကြရလားမရှိတာတွေ့ရတဲ့ဆံရဟန်းတို့ဘုရားကဟောထားတယ်မရှိတာအနုစာပဲလို့ဟောတယ်တော့ကြမရှိတာပါပဲဘာလို့မရှိတာအနုစာရဟန်းတွေကပြည့်နေတော့အခုဒီကရဏတွေသူပြောကြတယ်မလို့ပါဘူးမရှိလို့ဒုက္ခရောက်နေတာပေါ့ပြောသေးတာဟုတ်ပါဘူးဒါလည်းမပြောကြအရှိတယ်အဲ့ဒါမရှိတာအိဋ္ဌရောတာကရဏတွေဘယ်ကံကောင်းလဲကြောင်းနေလို့ဒုက္ခရောက်ပါတယ်အော်မရှိတာအိဋ္ဌရောတာဟုတ်တာတခါကြအဲ့ဒီအိဋ္ဌရောက်တာတဲ့တရားကြီးကြတဲ့ဆိုလို့ရှိရင်ဒီအိဋ္ဌမှန်မယ်ပဲသိဆိုင်ကြလားတဲ့မရှိရင်းကြောင့်ဒုက္ခရောက်သိဆိုင်နေတယ်အဲ့ဒါမရှိတာအိဋ္ဌလကမေစာပြီးဒုက္ခဘယ်နဲ့ဆိုကြ။ဘာသာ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 ဒုက္ခ။သိမလို့လား။မရှိတာ။မရှိတာ။လကမေစာ။သိမလား။မရှိတာ။မရှိတာ။လကမေစာ။အော်ဒုက္ခ။ဒုက္ခဆိုတော့ဘယ်ကံသေးလဲ။ဒုက္ခဆိုတော့ဘယ်ကံတော့ဘူးခင်ဗျာ။မှန်ပါလား။သိမလို့လား။မကြပါဘူး။အဲ့ဒါငါလည်းပြင်လို့လား။ပါတော့နာဂောဇနာညာနဲ့ကြည့်ပြီးညာညာနဲ့ကြည့်ပြီးသူ့ဇနာနဲ့ကြည့်မရှိတာကဆိုကြအဲ့ဒီမိစ္ဆာတရားတွေကဓမ္မရမတွေကအော်သင်္ကန်းတာကနဲ့အသက်ဖြတ်သွားတယ်လို့ဆိုမလားတဲ့မရှိခြင်းကြောင့်လဲမရှိတဲ့ဒုက္ခအကြီးပါပဲလို့ဆိုကြမလားမရှိတဲ့ဒုက္ခကဘာလဲဒါကတော့မရှိတဲ့ဒုက္ခဒုက္ခဘယ်လိုမှတ်ကြမလားမရှိတဲ့ဒုက္ခမရှိတာကမိစ္ဆာဟုတ်လားအဲဒီမရှိတဲ့မိစ္ဆာဒီပြန်လာခမားတို့ဆန်းခတ်ဆွဲတာဒါလို့ဆွဲကြဒုက္ခပါဘာကြောင့်လဲမရှိတဲ့ဒုက္ခပါဟုတ်လားမရှိတဲ့မိစ္ဆာမရှိတဲ့ဒုက္ခမရှိတဲ့ဒုက္ခဆွဲမလားမရှိတာမရှိတာဒီရတဲ့ဆန်းမိစ္ဆာဟုတ်လားအဲဒီမိစ္ဆာဒီပြန်ဒုက္ခပါနှုတ်တရားကိုရတာဓမ္မဒါကလည်းရတာဟဲ့မရှိတာမိစ္ဆာတကားမရှိတာဒီကံနည်းဟောဒါဖြင့်ရဟန္တာကိုယ်တော်ဖြင့်ဇာတဲ့ဒီကယခုပေါ်နေတဲ့ဥမာရဲ့စိတ်ကလေးတစ်ခုဟာအနိစ္စဆိုမှာပဲတဲ့ယမကကဒါကအနိစ္စကဒုက္ခလို့ဒီလိုဆိုမှာပဲအဲ့ဒီဒုက္ခရဟန္တာဖြစ်သွားတဲ့ပုဂ္ဂိုလ်ကဘယ်လိုကံဆံတဲ့အခါကျတဲ့ဒီဒုက္ခမရှိတော့ဘူးလို့ဆိုပါလေကဒီဒုက္ခဆုံးသွားတယ်၊ကုန်သွားတယ်လို့ဆိုပါလေကသဘောကျလားဒါတော့ဒုက္ခဆုံးသွားဒါကြောင့်ဓမ္မတွေနိဗ္ဗာန်ဆိုတာဘာသာလဲမလဲလို့မေးတဲ့အခါကျတော့ကိုယ်ကံတန်ရှိတဲ့ဒုက္ခတွေဟူပြီးအကုန်ဆုံးသွားပြီဆိုတာကသမ္မာသစ္စာဇာမေတ္တာဒိဋ္ဌိနိဗ္ဗာန်ပဲလို့ဆံဘယ်လိုဆိုကြလဲ။ဘာသာသစ္စာဇာမေတ္တာပဲ။ပြန်မလား။မဟုတ်ဘူး။ဒုက္ခဟုတ်သေးတာ။ဒုက္ခဟုတ်သေးတာကိုဆက်။ဒါကြောင့်ငါတို့ဥပါဒနာဥပါဒာကြီးကအထူးသဖြင့်ဆုံးရကြလားလို့မမေးခြင်း။အထူးသဖြင့်ဆုံးတယ်ဆိုတော့ဒုက္ခဆုံးတာပဲ။အဲဒီကြောင့်ဥပါဒနာရှိပါ။ဘယ်လိုရလဲ။အဲ့ဒါကြောင့်ကိုယ်ရပြောတာဒါကမှလေခမားတို့ခန္ဓာကြီးကိုသိကြများလာတဲ့ခါဘာမှမပြောတော့ဘူးသိဉာဏ်လေးနဲ့ဒုက္ခဆုံးတာပဲပြည့်နေကြတာဘာကြောင့်လဲသိဉာဏ်ဒုက္ခဆုံးတာကနေကသိဉာဏ်ကမမှန်တော့ဘာလဲဒုက္ခဆုံးတာကသိဉာဏ်ကဘာလို့ကြောင်ရမလဲဥပဒနာဓမ္မကဘာကြောင့်လဲဒါကြောင့်ငမကကအကျဉ်းတရားဒီမိစ္ဆာပါဘုရားဖြစ်တရားဒီဒုက္ခအဲ့ဒီဒုက္ခဆုံးကြတယ်လို့ဒီလိုပြင်ပါတော့ရမကိုယ်ံပေါ်ကြတယ်ကမဖြစ်တော့ဘူးလို့မဖြေတော့ပါဘူးဒုက္ခဆုံးကြတာပဲလို့ပြင်ပါတယ်ဒုက္ခမံတော်ကြကြားပါတယ်ဘယ်လိုလဲဒုက္ခဆုံးကြတာလည်းသိပါပါလေ
မဂ္ဂိတံကံကဒုက္ခမှန်ရှိပြီးကိုရိကပေါ်ဆုံးတာဖြစ်တာကိုကိုမြင်ရတဲ့အတွက်အဲဒုက္ခဆိုတာအဆုံးရှိသေးတယ်လို့သူမသိဘူးသိတာဒါကြောင့်သိရတာအာဘိဓဇောတိပုဂ္ဂိုလ်ပဲဗျာပါပါပါဒါကြောင့်ယောဂီပုဂ္ဂိုလ်ဒီကိဒုက္ခဆုံးပြင်းနေဆိုတော့နိဗ္ဗာန်ရှိနေတယ်ဘောကြရလားနိဗ္ဗာန်ကလေးဆိုကြဒါပရိယမြင်နေတယ်ဒီမြင်ကြတယ်မြင်နေကြနေတယ်ပြောဘူးလားပြောဘူးမြင်ကြတယ်ငါကဒုက္ခဆုံးသွားပြီလို့ရမ်းတယ်ဒီကောင်ကမသိဘူးကဒုက္ခဆုံးသွားပြီလို့တပည့်ကပြောပါလေပြောမလားဒုက္ခဆုံးသွားတာဆိုကြအဲ့ဒီနိဗ္ဗာန်မပြောတဲ့အဲ့ဒီနိဗ္ဗာန်ကိုယမကမမြင်ဘူးလားမြင်တာဒုက္ခဆုံးသွားတာမဟုတ်ဘူးဒုက္ခကအန္တံတရိဂရိကိုတောင်းပါလိမ့်မယ်ဟုတ်လားဒုက္ခကဒုက္ခဤအန္တံအဆုံးကိုကရိပတိခန္ဓာအာဟုတ်တဲ့ယမကကဝါအာဟုတ်တဲ့ရဲ့ဒုက္ခမြင်ပါလိမ့်မယ်။သိမလား။ဒါဖြင့်ခေါ်ရတဲ့ဘေရအာဟုတ်ကြမှာပါလိမ့်မယ်။အာဟုတ်။ဒါဖြင့်ခန္ဓာရဲ့သိပြကလည်းဒုက္ခ။သိပြဒုက္ခရမလား။ဒုက္ခမှာဒုက္ခမှာလေ။သိမလား။သိပြမင်းကလည်းဒါမင်းလေ။ဒီကဲဒီမလေးကျန်တဲ့ဆုံးကြရမှာဒီကဲအဲ့ဒါကြောင့်ဟောဒီဘုန်းကြီးတွေကမှတ်တာပါအလုဆန်တာပါပဲလို့ပြောတာပါဥက္ကမကြီးဒါလည်းစိတ်ပန်ထားရမှာပါပါပါဒီကောင်ကလုတ်တယ်မလားဒီကောင်ကနေတဲ့ဓမ္မတွေကျင့်တော့အာဒုက္ခဆုံးခြင်းရအောင်ပြောကြလိုက်ပါဒုက္ခဆုံးရောက်တဲ့ဘယ်လိုရပါလဲဖြစ်ပါလေအဲ့ဒီကောင်ကပုဂ္ဂိုလ်ရဲ့ဓမ္မတွေပါတရားသာရိစ္ဆဝိပ္ပံဟုတ်တယ်တရားသာရိစ္ဆအဘယ်လိုကဘုမှပြီးဝိပ္ပန္နတလက်ဒီဟောတိရှိဟုတ်လားမှန်ပါပါအမှန်မှန်ပြောရဦးလားဒါကြောင့်ဒုက္ခဆုံးမမြင်ရတဲ့ပုဂ္ဂိုလ်များမှာအဘယ်လိုကဘာဖြစ်နေပါလဲအဘယ်ကမှန်ပါပါရှင်းမလားဒါကြောင့်ဝါရမရဲ့ဒီရောင်းဝယ်ပြီးကြလားနေရတမ်းရနေကြတဲ့ပုဂ္ဂိုလ်တွေမှာအဲဝါနဲ့ဒီလိုဆုံးနေတဲ့ကြားနေကြတဲ့ပုဂ္ဂိုလ်တွေအမျိုးမျိုးကမရှိရဘူးလားဟုတ်ပါဘူး။ဒါကဘာလူတံပေးကံပေးကြတာမျိုးကြတဲ့ပုဂ္ဂိုလ်ကလည်းများကြည့်တာပဲ။ဟုတ်ပါဘူး။ဒါလည်းလေ။ဒါလည်းလူသားတဲ့ဆိုလို့ဆိုရင်ကောင်းကဒုက္ခဆုံးမမြင်ရတော့ဟောင်းနေမှဖြစ်ပွင့်လာရှိ။ရှိပါဘူး။ဟုတ်မှဆိုရ။ဟုတ်ပါဘူး။ဒါလည်းငြင်းငြင်းလို့လား။ဟုတ်ပါဘူး။ငြင်းရမလို့ရဘူးဒါကငါကဟောင်းနေမှတော့ပွင့်လာရှိနေကြတာ။အော်ဒါဖြင့်အမျိုးကြီးကလည်းအရင်လောက်ခံနေကြတာဟာပေါ်လာလို့လားဆိုတော့ပေါ်လာကြရေကြီးရလို့ပဲရမခါပါမေကြရတဲ့ခါကျတော့ကမန္တရာအာရမပုဂ္ဂိုလ်ရဲ့ဆွေးနွေးတဲ့စသီးကလည်းရေရှင်နဲ့ထားလို့ဆိုတာသဘောရမလို့ပြေးကြလို့ရတယ်လို့ခေါ်တာပါပါပါတဲ့ကမန္တရာအာရမကလည်းဆိုတော့ပြေးကြလို့လုတ်နေလို့ဆိုတော့ပေါ်လာလားဘာညာလို့ဟုတ်ဒီပြေးကြလို့ရမှာလို့ပါလေအဲဒုက္ခဆုံးမြန်လို့နိဗ္ဗာန်မြင်တဲ့အလုပ်ပေါ့ဗျာ။ဘယ်မှာလဲ။တဏ္ဍာမလို့ရမယ်လို့ပြောကြ။ဒါလည်းကြ။ဒုက္ခဆုံးမြန်လို့ဒုက္ခဆုံးမြန်လို့ကြားလို့မရဓမ္မတွေက။ဘယ်ကြလား။တောင်းတဲ့ခွေးဆုံးမြေခံတတ်ဘူး။ဒီမခွေးဆုံးမြေခံတတ်ဘူး။ဟုတ်လား။အမှန်တကယ်မကြားလို့ရှိရင်မြေခံတတ်ဘူး။ဒုက္ခမရှိတာမပြောနိုင်ပါဘူး။ပြောကြရတာဒုက္ခဆုံးမရောက်ဘူးလို့ရှိရင်ဘုရားဓမ္မတွေအကယ်လို့ကယူဆင်းနေကြနေကြအမှန်မှားရတာဒုက္ခရောဘုရားနည်းပြန်လာကြတာကမှားပါပါဘယ်နဲ့ဆိုကြဘုရားငင်းတို့ပေါ်ပေါ်နေလို့တော်ကမလားလေလေစားစားဖြစ်နေမှသာလွန်ပြည့်မယ်ဆိုရဒီဓမ္မတွေယူမှုလားအဲ့ဒါကငါတို့သာသာဥက္ကံကြောင့်မဟုတ်ဘူးဆိုတော့ဆရာကြီးညံနေတယ်လို့ပြော။မှန်ပါဗျာ။ပြောဘူးလား။ဒါဆိုရင်မပြောနိုင်လို့ဆရာတော်ကဒုက္ခနဲ့ဒုက္ခနဲ့။အင်းဒုက္ခမဟုတ်ဘူး။ဒါလို့ပြောနေတာလေ။ဒုက္ခပြောနေတာတော့ခင်ဗျားတို့သိကြတော့ဟုတ်လား။မဇ္ဈိမပင်လေးပါးကမအပ်ကျက်ဆိုတကားပြောနေတယ်လို့ပြောကြအောင်လို့ခင်ဗျားတို့ဟောနေတာ။ရှင်းမလား။ဒါပြောနေတော့ဘယ်လိုပြောဒုညာ။ဒီမှာဆိုရင်ဒုက္ခအဆုံးကိုမမြင်သေးတဲ့ပုဂ္ဂိုလ်ကဒုက္ခမှာပါပါပါဝေနေကြလားဒုက္ခအဆုံးကိုမမြင်သေးဘူးဟာဒါလည်းဒီကတိကြီးမဟုတ်ဘူးတော့အဲ့ဒါကဘာလဲအခုကတိကြီးလေမဟုတ်ဘူးတော့ဘာဖြစ်လဲတော့ဘာမှမလဲဘာလဲဘာလဲဘာနဲ့ပြေးပါလဲဒုက္ခကိုဘယ်မှာကျင်နေကြဘူးလားအဲ့ဒါကဒကာရမတို့ကိုယ်တော်ကတော်ကဖွင့်လူတွေကဖွင့်ရှင်းမလားကိုယ်တော်ကတော်ကပြုတ်မလားပြုတ်ပါဘူး
نزلنا فهمنا لك ما هو بيجم بيجب وسرا صار سبعة لا فهمنا كم زيارة ما هو فهمنا فهمنا ده بيجب هذا هو ما هو زيارة كنا زيارة زيارة كنا فهمنا ده بيجم بيجب وسرا زيارة كنا سمعنا لك ما هو زيد زيد تعرف كيف جاء زيد هذا عارم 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 كنا فهمنا ده وسرا سمعنا आगे देखा संजय मंदर से संजय जाता रहता है लोग आगे देखो बोलिया बराबर है ना बराबर है वरना लोग मारे जा रहे हैं आगे देखो हाँ फोन आ रहा है वही आ रहा फोन आ रहा है कहाँ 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 أنا لا ويعملوا هلا بدلنا كلامي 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 كلامي
ဒီတော့ခေါင်းကောင်းတဲ့တိတ်တဲ့ဝိရဒရမရေဒီကားလေဆိုရှင်စင်ကြီးလေးတဲ့အင်းဘာကြောင့်ကတန်လို့လာလို့မဟုတ်ရင်မျိုးရကြောင့်ဖြစ်တယ်ပါလားပါလားဘာလဲဒီကံမရဘူးလေခဏခဏတော့ရမရတိတ်တော့ကနေမိသားစုကပြောရမှာပဲဆိုတော့အဲဒါငါတော့ပြောမလို့ကနေသူ့ဇက်ကထွက်တယ်ရှက်ရှက်ကြီးမှန်ပါပါဘယ်လိုလဲသူ့ဇက်ကထွက်တယ်ဆိုတော့အောင်သူ့တော့ဒီလောက်တော့ဇက်ကလုံးမယ်မရှော့ဘူးအဲ့မှာဇက်ကပြိမ့်နေပြောတာဒီမှာပြိမ့်သွားလို့ဆိုရင်မင်းရတာကဆိုးလို့လားဘယ်လိုလဲမရဘူးလားဒါဆိုရင်ကနော်ဘယ်လိုပြိမ့်မှာတောင်းအဲဇောင်းနဲ့ညောင်ကိုပြိမ့်မှာရမှာရုံးနဲ့ကလားအဲနောက်ကလည်းရမရေကနှိုးလို့ပေါ်ရဲလို့လားလို့ကျွန်တော်လည်းပဲဝေခါမှာတော့ပြောပါဘူးဘယ်လိုလဲညာဟုတ်ပါဘူးဘုရားကြီးကိုကလေးလေးကပညာရညာနေလေမပြိမ့်နိုင်ရင်စက်ပါဆိုးလို့ညာညာပြိမ့်တာပြောတာပြန်လာကာအကောင်နဲ့ညာအကောင်နဲ့ပြိမ့်စမ်းပါဘယ်လိုဆိုရလဲကာအကောင်အဲ့ဒါနဲ့ခင်ဗျားတို့မျက်စိလည်းမြင်လို့နားလည်းကြားလို့ဒီကနေ့တရားနာနိုင်လို့တရားနာတော့မြည်ရလို့အဲ့ဒါကံအားကောင်းတယ်တရားကြားရမှန်ပါဗျာညာရဲ့ဒီရဲမှာဆိုတဲ့ဂရုကရိယာတိတ်မနေသေးဘူးပေါ့ဗျာမြဲတယ်ညာလည်းလည်းမဆက်လာအဲ့ဒီချင်းပြရတာတရားကြားရဒါကြောင့်ဒါချင်းပြရမယ်ညာပါဟေးကံအားကောင်းတယ်ညာအားကောင်းတယ်ပြရတာကျမလားမဒီတော့ဖုန်းနေလို့ဖုန်းဒါတကကျေရှင်လေးကျေနေလိုက်ဥစ္စာကြီးမှန်ပါမဆွတော့ဘူးလားဒါတော့ဒါတော့သိကြတယ်နေနေလို့ဆက်ပြီးတော့ဒါတော့ဒါတော့ဖုန်းရပါဘူးကျမလားဒါတော့ငါအားကောင်းနေတဲ့ဒုစရီနေဆိုတော့ညံ့ရလို့ရလားအေးဆက်ဆက်တရားနာနေပါနဲ့ဓမ္မတို့ဒါတိုက်တော်နေတာလို့အောင်းနေနေကကိုရီးကိုကိုမကြည့်လို့ပြောနေတာလို့အောင်းနေရမယ်မှန်ပါပါတော်ဘုန်းကြီးတိတ်ကွန်းစားတယ်လို့ငါဆရာလိုက်မယ်ငါကျုပ်ဆက်ဆက်ကြီးမဖြစ်စီနဲ့ခင်ဗျာလေရုံးမလားတော်ဘုန်းကြီးတိတ်ကွန်းစားတယ်ဆိုတော့သူ့ရည်သူမသိလို့ပြောတာရုံးမလားအကျဉ်းကြတော့ဆရာဘုန်းကြီးတိတ်ကွန်းစားတယ်ငါလုံးမလားမလုံးဘူးငါလုံးတယ်ကိုရည်မသိတယ်လို့မပြောတာပြောမလားဒီမှာမြတ်ဘုန်းကြီးကပြောကြတာလေမသိတော်တော်နေမှာနော်ဒီကပါသေးလားဘုန်းကြီးပြောစားတယ်တိတ်ကွန်းစားတယ်အင်းဘုန်းကြီးပြောစားဘယ်ကားကလေးများလဲကိုယ်ကိုယ်ကမဘုန်းကြီးတော်ကျောင်းဆရာတော်ကပြောရှင်ဘူးဒီလိုလည်းရတာဒါဆက်မှမလဲတော့ပါဘူးတကယ်ကြောင့်လည်းဆိုတော့ဘယ်နဲ့ဖြစ်သွားမှာလဲဘာလို့ကျွန်တော်ဆီထဲနေလဲမဆက်ဘူးလားဟုတ်လားဒါရမတော့ဒီလိုဆိုဘုန်းကြီးကျော်ကဆက်မပြောနဲ့တော့အဲ့ဒါဘုန်းကြီးပဲလို့ပြောရတယ်နင်းလည်းသိနေဒီလိုတော့ဗျာတော့ကျောင်းဆရာတော်ကမဆက်လို့လည်းလုံးမနေနဲ့ပြောစားကနားကြတာကကိုယ့်ကိုယ်ကိုကနားလို့ရတယ်ရေးကြည့်ရအောင်။အင်းကနားတာကခမဲတို့ကပြိတ်ပေးတယ်။ဟုတ်ပါဘူး။ပြိတ်ပေးနေတာလား။ပြိတ်ပါဘူး။ဒါကလည်းလက်ကြအောင်။ဟုတ်ပါဘူး။အော်ဟောတော့ဟောဆရာတော်ပဲနဲ့တွမ်းမလို့နဲ့တော့ကိုယ့်ကိုယ်ဆက်ပြကြည့်။မဆက်ဘူးလား။ဆက်ပြဆက်ပြဒီတော့ပြင်ပေါ်ကြမှာငါတုံးမှာမနေကြတာဟောဓမ္မတို့။အတိတ်ကတည်းကလား။ဒီမှာကတော့ဆရာတော်လည်းနဲ့ဆိုကြနေတာ။ဆိုရင်ဘယ်လိုပြောရအောင်။ဘယ်လိုပြောရအောင်။ကိုယ့်ချက်ကိုပြောတာလေကိုရကိုပြောရမယ်လေကိုကနာလို့ပြောရမယ်လေဆိုတော့တုံ့ပြန်ကြတယ်ဆိုတော့ဆက်မယ်ဘုန်းကြီးလုပ်လို့လို့မှန်ပါပါဟုတ်ကဲ့အဲ့တော့ငါကကိုကဘုန်းကြီးတုံ့ပြန်ကြတယ်ဆိုတော့မလုပ်ကြပါနဲ့ကနာတိုင်းကရောင်းနေလို့ဘူရမူလားအတော်ရောင်းနေတယ်ဗျာတော့အဲ့ဘုန်းကြီးပြောချက်လာတယ်ဟောလုံးဟောချက်လာပြောလို့ပြောချက်ပါရဲ့အာမတာရုခေါ်အောင်လို့လေဆက်တော့ခေါ်ရေကိုရကကိုပြောစားကြည့်အဲငါကနားရရတာဒါဖြင့်ဘာမြမပဲလိုပါတော့ပြိတ်တော့သေတော်ရပြောလိုက်ပါရမေမိဂံဆရာဆက်ပေါ်လာရှိတယ်အဲဒုက္ခဆုံးမြန်းနေပြီပါလားဒုက္ခဆုံးတစ်ချက်ကနေတစ်ချက်ကဟောအပင်လေးကမှငရတိတ်ဆံဒုက္ခသူ့ရဲ့ပေါ်လာရှိတဲ့ကဘာလို့ဒီပြန်နဲ့ပြိတ်တော့ရရဘာမြမပါလိုက်ဒုက္ခအခုတော့တရားတော်နဲ့ပြိတ္တာအခုတော့ကျောင်းတရားတော်ကိုရှိရနေတာဘာလို့လဲ။အဲဒါရင်းပြရတော့ဘုရားကျက်ခါကြတော့ဘယ်ကားကဝင်ဟုတ်လားတိရိစ္ဆာန်တရားဝင်နေလို့ရှိရင်ကျက်ဖြစ်ဖြစ်နွားဖြစ်ဖြစ်ဖြစ်နေမှာလေ။ဟုတ်ကဲ့လား။ငရုံတောင်းနေဆိုလို့ရှိရင်ဘယ်နည်းကျက်ရင်ဘယ်နည်းကျက်ကလား။ဟုတ်လားဘယ်ကနည်းကျက်ကလား။အခုကပြန်နေရှိတယ်။တပည့်ကြတာရပါ့မကိုပြန်နေ။မဟုတ်ဘူးကွာဘယ်ကောင်ကလဲကျက်ရဝင်အောင်လို့
သဘောကျလားဘယ်လိုပေါ်နာပဲနေကြမှာဘယ်လိုပြန်တာလဲအာမာခေါ်တယ်ကျတော့ငါဆင်းတယ်ဟဲ့လေလေးဖြစ်ကြတယ်စိုက်ရမစားတော့ဆရာကအတူတူဖြစ်နေတယ်ကျုပ်တို့လည်းကျောင်းလေးကိုဖွင့်လိုက်ကျုပ်ပြောရင်လမ်းပေါ်နိုင်တာဘယ်လိုမှအကန့်ကမရှိဘူးဘယ်လိုလဲအတော့မဆိုးလားဒါဓမ္မတွေခင်ဗျားတို့လူသေးလို့ပြောရနေတာဒါကနာလားကောဟာနာကောကနာတဲ့ပါတော့မှာနာတာပါပဲဘယ်လိုမှဆိုရသဘောကျသဘောကျသဘောကျမရိတ်ပြောင်းနေကိုယ်ကပြောင်းနေတာကောလားကဒါပါပဲနာလားနာလားဘာလို့လဲနောက်ဖြတ်နေကြတော့ပိတ်ချင်ရတယ်ကြည့်ရအဲ့ကောင်ကစီကတိုးပြီးသွားတယ်အဲ့ဒီကျတော့ပိတ်ပြီးလေလားတိုးပြီးလားတိုးပြီးအဲ့ဒါကငန်ငန်လို့ခမားရဲ့ခမားကိုခမားရဲ့ကအစိုးရလားမရပါဘူးနော်အစိုးရကလည်းကြာကြတော့ဟိုကဆော့သွားမယ်မှန်ပါဘူးဒီကကတဲ့ရွာမှာဘူးဗျာမှန်ပါဘူးဒီကကပြန်လို့ရဆိုမခုံးစားရကြလို့ဆွဲသွားမှန်ပါဘူးပြန်လားပြန်ပါဘူးဒါကရင်ကျင်းနဲ့စင်တဲ့ကြမှန်ပါဘူးဒုက္ခမေပါလာပါယမကမြေမုံမဲကျင်납တယ်မဲမဲကျင်납တယ်ဒုက္ခဒုက္ခရတယ်ဘာလို့ဒီလိုလဲကမဲမဲမဲကျင်တယ်ဒုက္ခအကျင့်တရားကိုမိစ္ဆာဒုက္ခရတယ်ဒုက္ခအဲ့ဒီလောကကိုယ်ပြောလို့ဒီလိုဖြေပါပဲဟုတ်ပါရဲ့သိပါပါတယ်ကောင်းပါလားဓမ္မတို့ဆိုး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 ဆွဲမလားဆွဲပါအဲခင်ဗျားတို့လည်းအလုံးလုံးတွေပဲအားလုံးသိနေတယ်ဓမ္မတို့ဖြစ်နေတော့အဲဒီဆုံးရမြင်လို့ဆိုရင်ဒါတော့ကြတာတွေ့ရတယ်လို့မှတ်လိုက်မှန်ပါဗျာရှင်းလားဘုရားဆုံးမြင်တဲ့ကိုမှန်ပါဗျာအဲတော့ကြတာတွေ့တော့တော့ကြတာနဲ့ဒီကလည်းတရားလေးရပါပိတ်တယ်လားမှန်ပါဗျာအဲ6ဌာနရောဖြစ်သေးရလားမဖြစ်ပါဘူးဒီလိုပြစ္ဆန္ဒတွေတေသနာဘုဒ္ဓမိတ်္တာဒိဋ္ဌိမျိုးတွေဒါတွေလောင်းဖြစ်တော့ဦးတဲ့ရှင်းလားမှန်ပါဗျာတော့ကြတာတွေ့တာကတော့ဘုရားကံပြီးပြီးတော့ရှင်းလားသင်္ကာရိပုဒ်ရာကဒကာဓမ္မတို့မကျေနပ်ဘူးမကျေနပ်ဘူးဘူးကလူကြီးပြောက်တဲ့မှာရှင်ဆာဆုံးတဲ့မှာဘောဓရံဆိုလို့ရှိရင်ဒကာဓမ္မတို့ခွန်တော်ဘုရားဘုရားတွေနေနေသေးတဲ့အချက်ပြေမှာပေါ့ဗျာအဲဒါလေးကလည်းတော့ဟုတ်ရဲ့နောက်ပြီးဒီမှာဒီမှာခွန်တော်ဘုရားမနေနိုင်ဘူးလားအဲ့ဒါမင်းတို့ဆိုတော့ရှင်တော်လေးတို့အမြင်ကအဲခန္ဓာဘုရားဆိုတော့ပြင်းပြီးရှင်းပုံဘုံတပုံပါရင်ရေးဆိုရကြတော့ခန္ဓာဘုံကြားနေတယ်ဘယ်နည်းအားနဲ့300ပါးမတုံးလို့သိကြရင်ပြင်းပြီးတော့ရှင်းပန်းပန်းညာနော်တပုံလေးဆိုပြီးတော့ကြံခန္ဓာဘုံကြားရမ်းတယ်ပဲဒါရက်တဲ့သုံးလို့ဘယ်မှလုံးလဲသိရသိပြောင်းမလားဘာလို့ရလဲ။ဘာလို့ကြည့်ရ။ဘာလို့ကြည့်ရမလဲ။အဲခန္ဓာဘုရားကဘာလို့ရ။ခန္ဓာဘုရားမဲနေရှိရမယ်။ဘာကြောင့်လဲဆိုတော့ဇာတိဒုက္ခသစ္စာခန္ဓာလာအောင်ပါဘူး။ဇာတိဒုက္ခသစ္စာခန္ဓာလာ။ဇာတိဒုက္ခသစ္စာခန္ဓာလာ။မရဏဒုက္ခသစ္စာခန္ဓာလာ။အဲဒါရောက်ကမှမတက်တာဘူးကွာလား။ဟုတ်ပါဗျာ။ဟုတ်လား။အပေလေးကတော့သက်တာရဲ့။အပေလေးကတော့မရက်တာမှန်ပါရဲ့။ဘာလို့ကြာကြာဒီမရဏတွေကခဏခါတောင်ရှိပြီးကြာလာနေတော့ဒီလိုရုပ်ပုံပုံဆိုတဲ့စာတွေကတော့ကုသဇံကလည်းရှင်းပုံကလေးရှိနေလို့ပြောတာမှန်ပါဘူးဘောဓရံကတော့ခေါင်းပုံမှရှိတာလေသိရမလားဘုံပုံလေးကြာတယ်နေရာမှာတုံ့ဆွဲနေဖြစ်တဲ့အတွက်မဲ့ရင်လည်းရှင်းမှာပါလေအေးပါပဲတုံ့ဆွဲကြားနိုင်လားခါကြင်ကြသေးလားဒီလိုကလည်းရုပ်ပုံလည်းရှင်းတတ်ပါပြီခေါင်းပုံကလည်းရှင်းနေလို့ကြားဒီကဘာရောဘာရောဘယ်နဲ့ပါနေလဲဘာလို့လဲကျန်တဲ့ခံစားမှုကလည်းဒုက္ခတွေကလည်းဖြစ်ပြီးဘယ်လိုလဲသူ့အသုံးရှိသေးတယ်လို့ဒီလိုကနေရကြလားအဖြစ်သုံးတယ်တရားရင်ကတော့အိုးတတ်တာပါလို့ဆိုသူ့ကရှင်းမနေပြီမတတ်ဘူးဘာမြင်လိုက်ပါလဲတရားခန္ဓာကိုယ်ကျန်တဲ့ခံစားမှုမဆင်းနေတယ်လားဗောသူ့ကမပါရင်ကျန်တဲ့ခံစားမှုတော့ဘာလို့ဖောက်ရမလဲမတတ်ပါဘူးမကြည့်ဘူးဘယ်လိုလဲဒီကောင်ကလေဒါဖြင့်ကျန်တဲ့ဆောင်ကိုကျင်းကြီးတော့ဆိုတာရင်းနေပြလားဒါကြောင့်ဒါကမှရုပ်ချုပ်ခြင်းနဲ့ပြောင်းသွားရင်ရှုပ်ခြင်းနဲ့ဒီမှန်ဒီသက်တွေနဲ့ကိုယ်နဲ့ကင်းလို့တယ်ဆိုတာကငင်းနေကိုလေးသေးလားဒီကဆုပ်ခြင်းနဲ့ဓမ္မတွေပါလားဆုပ်ခြင်းနဲ့ဓမ္မတွေပါလို့ရှိရင်ဘယ်စိတ်ပုံရှိရတာကတပုံးလို့ရင်ရှုပ်ခြင်းနဲ့ခံလုံးနဲ့ပါရရဲ့နှစ်သက်ဆိုတာမရှိတဲ့အတွက်ရာမရေဆေးပြန်ဆေးဖို့ကိုတိုက်တွန်းရနော်။ညာဉာဏ်ကဘုံရောတုံးနေလေလား။မတုတ်ဘူး။တဲတာတွေကခင်ဗျားတို့ဒါရသည်ဘုရားပြောတဲ့ဥပမာနဲ့အပြောဟောကောင်းလို့သာဒါရမတွေဆေးကျင်တယ်ပြောတာနော်။
သင်္ကေတခင်ဗျားတို့ဆိုတာဘာမဟုတ်ဘူးခင်ဗျားတို့ဘယ်လိုဆိုကြဒေါက်တာကရောက်ပြီရှင်းတ်ပါလိမ့်ပြည့်စုံစေပြောတာလည်းပြောစမ်းပြောရလားပြောပါဦးခင်ဗျားတို့ဘယ်လိုမှန်းနော်ဆရာမလားမှန်းတယ်တခါတော့ပါတော့ဘယ်လိုလဲဟုတ်ပြီကောငါကပါတာကငါတားပါဘယ်လိုရရရမလို့ပြင်လို့စိတ်ကားကိုအကုန်ပါမှမထားပါနဲ့လို့ပြောလိုက်နော်တခုဆိုသူလည်းဆက်စစ်ဟုတ်လားဒီလိုလိုပါလေကတဲ့ဆိုရမှာလည်းဓမ္မတွေအသိကြလည်းမမရတဲ့ပစ္စည်းကိုဘာနဲ့ကနေတော့ဘုရားမနှုတ်ဆင်းသေးလို့ဘယ်ပြန်ရှိပါ့မလဲအဲ့တော့ဒီလေဘုရားကဒီတက်တာလံဒီဒီလေးတဏ္ဍာဟောပြီလေနော်အလုစကားနဲ့ဟောပြီလို့တက်တာကမဒီသေးဘူးလားဒီရတာကတော့အဲငါ့ကဲဒီလူကံရဲ့ရှိပုံရှိတဲ့နယ်ကတပုံးနဲ့ပြန်သူ့ပြပြန်သွားပြီဒီကျန်တဲ့ဥစ္စာတွေလည်းမရှိဘူးဘုရားပဲဆိုတော့ဟောကတော့မရှိရဘူးအမှန်တမ်းရှိဒါကြောင့်ရှိပါလို့နေတယ်သူမေးထုတ်ကြတယ်သူမေးကိုကျန်ရေးပုဒ်ကမေးလို့ရှင်ဒါကဓမ္မရရင်းမိလိုက်ပါပြီ။ကျမ်းမဲ့ပုံလေးသုံးမဖြစ်တဲ့ဥစ္စာကိုသူသိချာလို့ဒီကျင်းကြီးရင်နဲ့ရပ်ပတ်ပြီးတကယ်လားနေချာလို့ရှင်တယ်ရုပ်ဆိုးဥဒ္ဒံတော့လက်ဆက်ပါဝင်မှမဟုတ်ဘူးဆိုတော့သူမြင်တယ်။မြင်ဟုတ်လား။ဇာနဲ့ဇာနဲ့ဇာနဲ့လေးလုံးနဲ့ငါဆောင်ကကတတော့ဘာမှဆိုရတာလဲ။မတော်ပါဘူး။ကောင်းပါမလား။ကောင်းပါဘူး။ဒါလည်းဟာတို့ကလေးလေးတွေသူကငါကလည်းဒီကဘာလာနေတဲ့ဇေကြရခြင်းငါတို့ငါဆိုးတယ်မကျန်တော့ကလေးကမ္မကဘာလို့ထားရလဲခင်ဗျာဒါပြောလို့ဒါချင်းလို့ဟမ်ဒီလိုကောင်ကသူ့ကိုကလေးလေးပြန်နေရတဲ့ဒကာရမရေကုန်ရှိမှာပဲလို့တောင်ရှိဘာလဲဘယ်လိုလဲဘာလဲငွေကြေးငွေကြေးစိတ်ခိုင်းမှာလည်းမတတ်နိုင်ဘူးရင်းမူလားငွေကြေးကိုကြံရလားဟုတ်ကဲ့လားမလို့ပြင်ကြရတယ်တခြားမဟုတ်ပါဘူးမလို့ပြင်ငိုချင်တာပဲပြန်လာဘယ်လိုလဲအမလို့ပြတဲ့ပုဂ္ဂိုလ်ကငိုချင်နေတာပဲလက်ပြတဲ့ပုဂ္ဂိုလ်ကအကျင့်ဆေးတာကြဲလို့ကိုယ့်အကိုဆေးနေတာပဲမလို့ပြတဲ့ပုဂ္ဂိုလ်ကငိုနေတာပဲပြန်မလားလက်ပြတဲ့ပုဂ္ဂိုလ်ကဆေးနေတာပဲပြန်မလားအဲဒါကလည်းဘယ်လိုလဲပြန်ဆေးရသေးတာပဲအမေဒီကဘယ်လိုလဲအသာယူနေကြတာပဲဘယ်ဒီရတဲ့နာခံရတော့ကုရကောင်းရှင်မှာသစ္စာထားတဲ့ဘယ်ဟုတ်လားမပြောစီနဲ့ဟုတ်ရှင်ရမင်းငါတို့ဘယ်ကုန်မပြောစီနဲ့မပြောစီနဲ့ကောင်းဘယ်နာရီပဲကြာကြီးတွေလာရမှာလို့ဒီနေ့ကံကံကြံနေတော့ဥပမာပြန်ဆိုးပြင်မဲ့စကူရေရစ်ရှိပါပါရှိပါသေးတာကြတော့ယမကာတော့မင်းကြီးကလည်းဆက်လို့ရှိရင်ဖြင်းနဲ့ကိုရမ်းတာဒေလို့ရှိရင်ဖြင်းပြတ်တယ်ဆိုတော့ဝိတ္တိတွေကွာတက်လို့တက်တာကမကြည့်လို့မင်းကြီးကလည်းဆိုရင်မင်းဖြေနေတာမင်းဖြဲ့လို့ဒုအိုက်ကြပြီဒါရုပါရုကွာရမ်းတယ်ဆိုတာမရှိဘူးဒုက္ခဆုံးတာပဲနဲ့မင်းဖြေလိုက်တဲ့တာရုပါရုခေါ်ပါတယ်မှန်ပါလားကဲသူဒါရုခေါ်တာတက်တာကမကြည့်လို့ခေါ်တယ်မှန်ပါဟုတ်ကဲ့လားမှန်ပါဒါကြရသူကနဲ့မကျေနပ်သေးတော့စံတရိပုဒ်ကြီးကအထက်မှကိုရအောင်ဟောမယ်ဆိုပြီးအလုပ်ပြန်နေတာပဲ။ဒါပြန်ဒီရေးလို့ကြီးတာပေါ့။ကြီးပါလား။ဒါလည်းလေဓမ္မတွေမြတ်ပြေးထားခဲ့။ဘယ်နည်းဖြင့်ပြေးထားတဲ့အရင်ဆိုလို့ရှိရင်ဖြင့်တတ္တဗံတည်ခြင်းဒိဋ္ဌိတာမှန်ပါပါဘုရား။ဟုတ်လား။မှန်ပါပါဘုရား။အထက်မှပြောလို့ရှင်တဏှာ။အေးတဏှာကရမယ်လို့ပြောထားတာဒီလိုစံတရိပုဒ်ကြီးကဒီတဏှာကကိုဟောတော့မယ်ဆိုတာဓမ္မတွေလေးလေးနဲ့မှတ်ဖို့ပဲ။ဒါကမှပါလို့ဓမ္မကပါလေဆိုတော့ဒါကခုနကမနေရသေးတဲ့အတွက်ဥက္ကမကြီးထက်တန်းပြရကြ။မှန်ပါဗျာ။ထက်တန်းကြ။ဘယ်လိုရအောင်ဟောမှာလဲ။ဒါနဲ့ဓမ္မတွေတဏှာနဲ့ဒိဋ္ဌိပြည့်ရဖြစ်တယ်ဆိုတော့ပေါ်ရ။မှန်ပါဗျာ။ပြည့်ရဖြစ်တယ်။မှန်ပါဗျာ။အဲမကောင်းတဲ့နေရာတဏှာရဖြစ်။မှန်ပါဗျာ။သဘောရပြတယ်။ဒါကြောင့်မှလည်းဆံပါတဲ့ဝိညာဉ်ရဲ့တဏှာဖြစ်တယ်။ဒိဋ္ဌိရဲ့တဏှာဖြစ်တယ်။ရှင်းမလား။ပြည့်ရပြည့်ရပါလေ။မှန်ပါဗျာ။ဝိညာဉ်ရဲ့လည်းတဏှာရဖြစ်တယ်။ဟုတ်လား။ဒိဋ္ဌိရဲ့လည်းမှန်ပါဗျာ။ကျန်ရင်ကြောက်စရာကောင်းပါလား။ဓမ္မတွေလည်းအမှန်ကြောက်စရာကောင်းပါလား။အဲ့ဒါကြောင့်သံဃာတိတို့ကဓမ္မသတ်ကိုသူဟောတော့မယ်တဲ့ဓမ္မတွေသိချာနားထောင်ရလိမ့်မယ်
အော်အဖြစ်တဲ့ကျန်လို့ဆိုရင်လည်းဒီလိုလောကမှာပါလားဆိုတော့လေမြေရခါမှာလွတ်တတ်ပါဘူးမှန်ပါပါဘုရားမြေရခါမှာလည်းလွတ်တတ်မှန်ပါပါဘုရားမလွတ်တတ်ဘူးလေငါတို့တဲ့ကြောင့်လွတ်တတ်တဲ့မြေကိုလည်းဘုန်းကြီးကပေးတာလို့အယူမရှိပါနဲ့နော်မှန်ပါပါရှင်သာရိပုတ္တရာကသုတ္တဘက်သူပေးတာလို့ဥပဒေနဲ့အယူရှိပါမှန်ပါပါအဲ့ဒါကိုဘုန်းကြီးလေးကဒီဃာရမတွေကိုစန့်ချီလွတ်တတ်ပါပဲလို့ကမှတ်ပါတယ်ဗျာဒါလေဒါဖြင့်ဥပမာအရင်ပြောလိုက်ယမလာရေလူတူတယောက်ကွာတဲ့တထွေးတယောက်ရှိတယ်ကွာအဲ့ဒီတထွေးတယောက်ကိုလူမယောက်ကရည်ရွယ်ချက်နဲ့ကသူဒီတော့သဖို့စိတ်ကူးတယ်တဲ့ဒုက္ခလည်းဝင်ဖို့ပြုတ်ဖို့တထွေးဆိုတော့အချွေရံတင်းနဲ့အင်းကောင်းရာကောင်းနဲ့လုံလုံချုံချုံနဲ့ဆိုတော့သဖို့ရသိခဲ့တယ်တဲ့လူတူတယောက်တထွေးတယောက်ကိုတိုက်ချင်တဲ့လူမယောက်ကစိတ်ကူးတာပေါ့ဗျာမှန်ပါဒါကလည်းဘတ်တော့ဘတ်ချင်တဲ့စိတ်တွေပါရှိ။ဘယ်ရတယ်ဝင်ဖို့ထွက်ဖို့တိတ်ခင်း။ဘယ်လိုသိရလဲ။တတိယကဝင်တဲ့ဘက်ကမဆောင်းဘူးလား။ဆောင်းတော့ဒီလူငါရောက်တဲ့စိတ်ကူးတယ်။ဒီတိုင်းတော့ပြန်ရမှာမဟုတ်ဘူး။သူ့ပြန်ခံပြီးကြတာသူနဲ့ရင်းမြအောင်လုပ်။ခဏတစ်ပတ်တော့စားပြအောင်ကြောက်ရင်းမြအောင်လုပ်ရတယ်။ဟုတ်ပေါ်ပါခင်မင်းလာတော့ပေါ့ဗျာ။အဲ့ဒီလည်းတော့ရင်းမြအောင်လုပ်ပြီးဒီကလာမှတတ်မှသာတယ်။ဒီဘက်ကိုအင်းကအစဖြတ်ပြန်မှာဖြစ်မှာတဘောကြလားအမှန်ပါဒါကြောင့်ဒီလူငါရောက်ကဒကာရမတို့ခဏကတထေးစီဝင်ပါတယ်တဲ့အရှင်တော်မင်းကျွန်တော်တို့ဒီမျိုးလုံးတို့ခင်မင်းတို့ညီညီညီနဲ့နာမည်ဆက်ကမာပြီးဆိုတဲ့တဘောမြတ်တထေးမင်းနဲ့ဆုတောင်းထားလာကြတဲ့ခုကျွန်တော်ငါရောက်ကဖြင့်ညီညီညီနဲ့ပြုခြင်းဆုခြင်းဘုရားဆက်ဆောင်ရင်းတဲ့စိတ်တွေပါကပါလာပဲဒါကြောင့်ကျွန်တော်တို့ငယ်သွားပြီးသိပြရစီသိပြရစီဒီလိုကြရတာတမ်းပါပါဘယ်နည်းကတမ်းပါနာရပါဘုရားငါကတမ်းပါဘုရားရမရေငါကတမ်းပါမယ်ဆိုတာတော့ဗျာတမ်းပါဟောရဲခဏကတတိယလောက်နေတဲ့ပုဂ္ဂိုလ်ကပြရတယ်မသိချင်ဘူးအဲဆိုနာကောင်းထမားတကယ်ကိုပဲဒီလိုဒီလိုလာတာလည်းအပြောဆိုရဖို့ညံ့တာမှမဟုတ်ပဲဟမ်။အဲ့ဒါနဲ့စိတ်ကံပါပြီဆိုတော့စိတ်ဒီပါညာ။ဘုရားတံတရာကပါရရလားမြဲတာဝိဇ္ဇတို့မာယာကပြန်အလုံးကြီးရှင်ဆုရှင်ဝိရဝိပ္ပဆောင်းရှင်။ဒီလိုရတဲ့ပေါ်တာကိုပြန်လက်ခံနိုင်မှာပါ။သတိတမ်းကတော့ဟောလူအဟုတ်။လူအဆိုတော့ယုံမှန်ပါဘူး။ဘုရားကလည်းသေကပါဖြစ်သွား။ယုံပါလား။ဘုရားတော်တွေလူသားတွေဆိုလို့ရှိရင်ဘုရားကဒီပုဂ္ဂိုလ်တွေလည်းဝေကျေလိုက်တဲ့ခေတ်ကမပြောတာနဲ့တော့ဘာမှမလုပ်ဘူး။ဒီကောင်ကတောင်းနေတယ်။ဒီလိုပဲကြည့်တာကိုကလည်းလုပ်တယ်။ဒီကောင်ကကြည့်တာကတောင်းနေ။ဒီဥဒ္ဓိမာလည်းကိုကဥကြတယ်။သူမနေရင်လည်းကိုကနေတယ်ဆိုတော့ဒီလူငါရောမကျင်းတတ်ဘူးလေကျင်းတတ်လား။ဘုရားကဆိုတော့အလိုက်ကြီးကတန်းကုန်နေပြီ။မတော်ဘူးလား။အဲ့ဒါဒီကလေးနဲ့ကဘယ်နဲ့ဆင်းတာချင်းလဲ။ကျင်းတတ်ကျင်းတတ်တယ်။ကျင်းတတ်တာသူကြီးပြန်လို့ဖြစ်နေသားမလားအတွင်းလို့ဖြစ်နေသားဟောဒကာဓမ္မတို့ဟောတော့ကမသိတဲ့အတုတ္တဝါဘုသူစနောမှန်ပါဘူးရှင်းမလားဒီတထေရဒီဟာလေးအတုတ္တဝါဘုသူစနောအဲမသိတဲ့ပုဂ္ဂိုလ်ဖြစ်သွားမှန်ပါဘူးမသိတဲ့တက္ကရာရိပုဂ္ဂိုလ်အတုတ္တဝါဘုသူစနောဆိုတော့တက္ကရာရိပဲပဲလားမှန်ပါဘူးအဲသူကတက္ကရာရိကိုတက္ကရာရိခန္ဓာ၅ပါးရှိပြီးသူကလည်းကြောက်ဝင်ကတ်တာရှင်းနေသလားတက္ကရာရိရှိတဲ့ပုဂ္ဂိုလ်ခန္ဓာ၅ပါးဝင်ကတ်တာပဲ။ဟုတ်ပါဘူး။ဒါကလားခန္ဓာလည်းမလို့ထင်တော့။ဟုတ်ပါဘူး။ဒါတော့ဟောရင်းကြီးရလား။မင်းကြီး။မင်းကြီးမရင်းမရင်းမရင်းခန္ဓာရလည်းဒီတိုင်းပါပဲ။မရင်းမရင်းမရင်းကြဘူးတရားဓမ္မကလည်းမရင်းကြဘူးဒီခန္ဓာ၅ပါးကြီး။မသိချင်ကြဘူးရုပ်ပြာကြီးဘယ်လိုကဓမ္မတွေကချင်းကြတာလဲ။ဒီဘက်ကနားလည်းပါလို့ကြဒီဘက်ကလည်းရှိနေပါလို့တကယ်လို့ကျွန်တော်ဆင်းရဲပါ့ဗျာအဲ့ဒါဝေဒနာခန္ဓာရောဆင်းရဲပါ့ဗျာအဲ့ဒါဝေဒနာခန္ဓာရောဆင်းရဲပါ့ဗျာဝိညာဉ်ခန္ဓာရောဆင်းရဲပါ့ဗျာအဲသူတို့စားဖို့တောက်ဖို့ပါတရားပူးလားဇာဝတိကဘောဆင်းရဲပါ့ဗျာအဲသူလည်းခင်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 သူလည်းပြည့်စုံနေကြဒီဘက်ခန္ဓာ၅ပါးအရင်းကြီးခန္ဓာ၅ပါးတရားကြားလင်းနေပြီဗျာအရင်းကတော့အာတော်တော်ကိုရင်းမိပြီတော်ရမရကြပြီကျွန်တော်လည်းစမ်းနိုင်ပြီဒီချိန်ကြီးကသုံးလိုက်ရရောက်ပါဘယ်နဲ့ကြောင်ရောက်ကြတဲ့ဆိုတော့ဒါဒီလဲဆိုတော့နတ်ကို
မှန်ပါဗာရမကိုဗာရမကိုဗာရမကိုဖြစ်ကုန်ဒီသက္ကာရီဒီဓမ္မကိုမှန်ပါရှိသေးလားဖြစ်ပါလားနေလို့ယုံကြည်ရရှိသေးလားအဲခမရတဲ့ကဏ္ဍငါးပါးပါလိုက်တာဟုတ်ပါဘူးမဟုတ်ဘူးမဟုတ်ဘူးလိုက်တော့ရပြီဗာရမတို့ပတ်တော့မယ်ဆိုတာတော့ပြန်သေးချပြီဟုတ်လားဘယ်မှာပါသေးရတယ်ဆိုတော့ဘာမှာလည်းမမျိုးလို့ရှိရင်ဥပါဒါရီဆိုတော့ဝေဒကဏ္ဍမှာပေါ့ဒါရှိတယ်မှန်ပါလားဝေဒမာရဲ့ဒီဘက်ဆက်တယ်မှန်ပါဟုတ်ဘူးတိုက်တာဝေဒမာရဲ့ဝေဒကဏ္ဍကသတ်တည်လိုက်တယ်ဆိုတော့မသာရာပို့ကြည့်ဒီနောက်လက်ချက်ကလက်တော့ဆိုဘုန်းကြီးရှာသေးတယ်ဒီပါလားမရှိပါဘူးဒီနောက်လက်ချက်နဲ့သတ်ထုတ်ကြတာဒီပဲတဘောကြလားဘာမောရတနာသက်သာလားတဘောကလည်းစိုက်ရမေးရအောင်မေးရဲအဓိကကြားလိုက်တော့ဘာဘာပြည့်သွားအောင်မေးရမေးမေးလို့ရှိရင်ဘယ်လဲဦးဦးကျဆဲပြီလေဆိုတော့အဲ့ဒါတတိလက်ပြည့်ပြီတာကိုယူသက်ခဏလေးပတ်လိုက်ပါဟုတ်ကဲ့တော့ရကျတော့ကျင်နာကျဆဲပြီလေဆိုတော့ကျင်နာကျတော့အစားမပြည့်လေဆိုတော့သုံးခဏကပတ်ပါဦးအဲ့ဒီမှာကျတော့သူစီသူစီနာနဲ့ဒီပြေရှားတာဆိုတော့စေနာခံပါဆိုင်တပည့်ကျတော့သူစီနဲ့ဒီမနိုင်တာနဲ့ရေပဲဆင်းပြလိုက်ကြပြောလိုက်မရင်းနဲ့ခံပါဆိုင်ရေမှုကလားဒါကြောင့်ခန္ဓာငါးပါးသူ့ပဲရှားအဲ့ဒါခန္ဓာတွေကမကုငါအောင်လောက်ထားပြီဆင်းလို့ရမပြောတာလည်းမလုပ်ပါကြတာပါလို့တတ်မလို့လာတာခန္ဓာတွေကပြန်ပြီးပြန်သာလောက်ထားပြီငါးပါးကတောက်တော့မှာတဲ့ဒီရာလားဘာမလဲလားဒါဥက္ကမောရဘယ်လိုလဲပြင့်နေပါလိမ့်ဆဲမလားပြင်ပါလားအဲငါတော့ဒီငါးပါးမျိုးရှိကြရလားရှိပါဘူးအော်အံရကင်းကိုဘယ်ရှင်းရပါမလားပြင်ပါဘူးမရသေးတော့မရသေးတော့မတော်ရော်ရမတွေကအဲစက်တော့ကောင်ကျန်လာတယ်ဆက်လာတယ်လို့ပြောပြနေမှာဘာလဲလဲဆိုတော့သိကျောင်းဝင်လို့မကတေးရနော်ဆဲမလားသိကျောင်းဘာပြောပါကျန်တော့ဒီကခဏတော့ဗိဓိကရုံသားတွေကသူတို့လက်ဆင်းနဲ့တက်ထတာကြီးပဲ။ဒါနဲ့ဆိုရင်ဗိဓိကရုံသားတွေကနာမလေးဆင်းနဲ့တက်ထတာ။ခဏငါရရှိတဲ့ငါးပါးကတ်ဆိုင်။လောကကြီးတဲ့ဘုံကြတာ။ဒီကတပားကြီးတဲ့ဘုံကြတာ။အဲဒီကလည်းမခေါ်နိုင်ဘူးဝိပုဒ္ဓရာကြီးဆိုရင်ဖြင့်ရှင်နဲ့။ဘဝရအဲ့ဒါဝိပုဒ္ဓရာကြီးဆိုတာဒါရမတို့စမဟုတ်ခင်ဗျားတို့ကိုရမတက္ကရာတို့ကလာခဲ့ပါနက္ခဏငါးပါးလာခဲ့ပါစုတ်ကြိတ်မှန်ပါဗေမခဏငါးပါးလာခဲ့ပါစုတန်းနေတာစုတန်းမှန်ပါတက်လာလို့စုတန်းမှန်ပါဝိသေကလားဘုရားတန်းလာတယ်မှန်ပါတက်လာလို့ရင်စုတန်းတယ်နက္ခဏအဖြစ်ဖို့လေးနဲ့တည်းမှန်ပါနက္ခဏအဖြစ်ဖို့မှန်ပါနက္ခဏအဖြစ်ဖို့ဆိုတော့ဘာစုတန်းနေရလဲမှန်ပါတန်းလာမတန်းတော့ဘူးလို့ပြောတာခင်ဗျားတို့ကတော့သိဆော့ပြေပြီလားဘယ်နဲ့ပြန်လို့ဆော့လို့ဆော့တာပြီးသားတော့ဟုတ်ပါဘူးဒီကောင်လေးကလည်းရိမ့်နေကြလားခဏလေးကလည်းနောက်ဆော့ပါလားအခုဆိတ်ဆော့တဲ့တံကျမပြတ်သေးဘူးအသက်တော်မယ်ဒီဆော့ထားတာဆိုတံကျမပြေသေးဘူးပြေသေးပါဘူးပြေရမယ်တရားပါဗျာဒီမှာကတော့ဘာရရတော့ဆက်ရိမ့်နေကြလားအာအကျိုးကိုပြန်လာမှာတော့ဆက်ပါလားကံမေခေါ်လဲရရဲ့မပြောရလို့မယ်မပြောလို့ဘူးလားသဘောပါလားအဲဒါမှကိုကျိုးမဲ့တော့မှာပဲဒါရမရဲ့စူရံရဲ့စူရံမကြီးနဲ့လောက်ခိုင်းတယ်ကဲဒီလောက်ကငါကဘဖော်လုံးကြီးရဲ့ကျုံနေတော့ဒီလောက်ကိုကျိုးမဲ့နေရှိတယ်အဲ့ဒါဆရာဟန်းကနာကမတွေ့တော့အတုတာပါပုသူဇနောဖြစ်ဒါကြောင့်ဒီလောက်ကြာမှန်ပါလားတောင်းယူလိုက်တာဘာလဲတော့မကြီးရောလေကြီးငါဒီငါရောက်ကိုခင်ဗျားတို့ပေါ်လာတော့တန်လာတော့လှုပ်ရှင်မလားအဲ့ဒါသူ့မကောင်းကြောင်ပြည့်တယ်အတုကသဘောကိုမပြတ်နေတဲ့သဘောကိုပြည့်လာတာဒါအတုကကိုသူ့မှာဒါကြတဲ့သူ့မပြတ်နေတဲ့သူကရဲ့ကြာမပြတ်နေတဲ့သဘောမြန်မာဆိုတော့သူ့ဘောသင်ပေးတဲ့ဓမ္မာဒီမနှုတ်ရမှာအဲ့ဒါမှတ်တာဒါကြောင့်ဒါကြတာလားဟုတ်ပါဘူးဝိမုကလားဒါကြောင့်ဒါရမတို့အနန္တရသူကရဲ့ကြာကျမရရကျမရကုက္ကမကိုခလုံးမတိစူးပြီးပါခြင်းနဲ့အမှန်တော်တော်လေးပြောလာပါဗျာမှန်ပါအဲဒါလို့ဆက်ပြန်လာလို့အတူရတယ်ဘယ်လိုလဲဗျာဒါကဒါကစူးပြီးရနော်ဒီကခါလုံးပါလားဘာနဲ့ပုဂ္ဂိုလ်ခင်ဗျားတို့ကဘယ်နဲ့ဆန်တာစူးပြီးရဆန်းတယ်လို့ဆိုရင်ခင်ဗျားတို့ရဲ့အတုတရာဘုရားကနာဖြစ်တာမရှိတော့ဘူးရှိသေးလားရှိပါဘူးအတော့မစူးဘူးလားအဲ
တရားတွေမှာပဲဆိုတော့ပြင်စိတ္တနာပြည့်နေဘယ်နဲ့မှမပတ်နိုင်ဘူးနောက်မပေါင်းလို့ပဲရေးကြည့်တော့တယ်မှန်ပါဘူးဒီကရကံပြုလိုက်တဲ့အသက်ထက်ရယ်ပဲမှန်ပါဘူးဘယ်လိုလဲမှာလဲမှန်ပါဘူးရှင်းမလားအဲဒီကရကံကျင်းလိုက်ကြပြီဒါယူကံတော်တာကြီးမလာဘူးဘယ်နဲ့ဆုံးအသေးကြပါဘူးဘယ်နဲ့ဆုံးလာတော့ရောဟိလာဒီကကြည့်ကြတပည့်ကြလားရှင်းမလားဘယ်ကလဲတဲ့ဗလာဓမ္မတွေဒီဘုရားသာတတ်ခံလို့နောက်ဖြင့်ဒီပုံမျိုးနဲ့လက်ကြပြီဆိုလို့ရှိရင်ဒီလုံကြီးရှင်းရှင်းပြောမှာပဲဗျာမှန်ပါဘူးဒီကမှာဘောရကြားပါဘူးဒါပေမဲ့ဗလာဓမ္မတွေဒီပုံမျိုးနဲ့ကြည့်လားမှန်ပါဘူးဝိရိယအကြံထားတာတုန်းသက်္ကာရီမဖြစ်တဲ့ပုဂ္ဂိုလ်ကကျင်းလာတာ။ကျင်းလာ။ဝိရိယကျင်းလာတယ်။အော်ခင်ဗျားတို့ဆိုအပေါင်းနဲ့ပါကုန်ဘော။ဘယ်လိုဆိုတော့အပေါင်းမှာအပေါင်းမှာအသေးစိုးလို့ရှိတယ်။ဘယ်လိုဆိုကြအသေးစိုး။အော်အပေါင်းမှာလည်းကျင်းတယ်ဒီလိုလည်းလည်းရှိတယ်ဗျာဓမ္မတွေ။အော်ဒီလိုပဲလေဘုမရေးကြည့်ပါဦး။ဟုတ်လားဒါလည်းဒီလိုနဲ့ကြည့်ရအောင်လေမျိုးကလားမရပါဘူးကွာအပ္ပါပါအပ္ပါပါတော့တရားဟောတာကပြီးတော့ဒီနဲ့ခေါ်ဖို့ခါလို့ဆိုရင်ကျွန်တော်တို့အမြဲအမြဲကြားတယ်ဘယ်နဲ့ပြန်ပါလဲပြောပါမြေကျပန်းသူ့ပတ်ရသေးတာကများတော့လမ်းဒီလိုလားဘယ်လိုပြန်ကြရအောင်ပေါ့ဗျာဒီလိုပြောရတာဘယ်လိုလဲဗျာအဲ့ဒါတော့လည်းမရှိဘူးဒီနေ့လေဒီနေ့လေဒီနေ့လေမကူကပြောခင်ဗျားတို့ကဘာကိုပြောရတဲ့ကောင်ကမသိကြဘူးဗျာမသိလည်းတော့ခင်ဗျားတို့လည်းဆော်တာနဲ့ရှိသေးရလားဒီကောက်ဆော်ရတာကပြောပြီခင်ဗျားတို့ဘယ်လိုလဲတော်နိုင်လို့ရှိတာလည်းမဟုတ်နာရတာဗျာ